မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေဒီကနေ့နေ့လည်ကြီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အချမ်းဖတ်စစ်ကောင်စီတပ်ရဲ့ကြိတ်စခန်းကို GNLA တပ်နဲ့ပူးပေါင်းအဖွဲ့က18မိနစ်အတွင်းတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့RPG စိန်ပြောင်းပါဝင်လက်နက်15လက်နဲ့ကြီးစံခဲရန်ထောင်ချီကိုပါသိမ်းစီရရှိခဲ့တယ်ဆိုပါတယ်အချမ်းဖတ်စစ်ကောင်စီတပ်ကခေဦးမြို့နယ်အတွင်းမှာစစ်ကြောင်းထိုးနေတဲ့အတွက်ရွာပေါင်း10ရွာနီးပါးကပြည်သူအယောက်1000ကျော်ဟာထွက်ပြေးတိမ်းရှောင်နေရပါတယ်မြန်မာစစ်တပ်ကအစာတင်ကျောင်းတွေကိုတိုက်ခိုက်မှုကြောင့်ကလေး12ဦးပါဝင်13ဦးသေဆုံးမှုကိုကုလားအတွင်းရေးမှူးချုပ်ကပြင်းပြင်းထန်ထန်ရှုံချလိုက်ပြီးပြစ်မှုကျိုးလွန်တဲ့လူတွေဟာတာဝန်ခံရမယ်ဆိုတဲ့သတင်းပါဝင်ဒီကနေ့နေ့လည်ကရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ခုပရမတော်တင်ဆက်ပေးခြင်းတင်ကတော့ကရင်ပြည်နယ်ကော့ကရိတ်မြို့နယ်အတွင်းကအကြမ်းဖက်စစ်ကောင်စီတပ်ရဲ့ကြိတ်စခန်းကိုစနေဘာလ20ရက်နေ့မှာ KNLA တပ်နဲ့ပူးပေါင်းအဖွဲ့တွေကနေ18မိနစ်အတွင်းတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့လက်နက်ခဲယံတွေပါရရှိခဲ့တယ်လို့ KNU ကတရားဝင်သတင်းထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ရဲ့ခြေကုပ်စခန်းဖြစ်တဲ့ကြိတ်စခန်းကိုကော့ကရိတ်မြို့နယ် KNLA တပ်ရင်း18နဲ့ဒေါနာစစ်ကြောင်း SOG ပူးပေါင်းတပ်ဖွဲ့တွေကနေနေ့လယ်2နာရီ2မိနစ်ကနေစတင်တိုက်ခိုက်ရမှာနနာဤ16မိနစ်အချိန်မှာအဲ့ဒီစစ်ကောင်စီတပ်ရဲ့ခမရ990စခန်းကို18မိနစ်အတွင်းသိမ်းပိုက်နိုင်ခဲ့တယ်လို့ဆိုထားပါတယ်အဲ့ဒီစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီဘက်က9ဦးသေသွားတဲ့အပြင်2ဦးကိုဒဏ်ရာနဲ့အရှင်ဖမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်ဒါအပြင်စခန်းသိမ်းပိုက်တဲ့အချိန်စစ်ကောင်စီဘက်က RPG စိန်ပြောင်းအပါဝင်လက်နက်15လက်နဲ့ကြီးစံခဲယမ်းထောင်ချီကိုပါ GNLA နဲ့ပူးပေါင်းအဖွဲ့တွေကနေသိမ်းဆီးရရှိခဲ့တယ်လို့လည်းသိရပါတယ်ခင်ဗျဒီတစ်ခါကင်းပြည်နယ်ကသတင်းကိုပဲထပ်ကြည့်ရအောင်ပါကင်းပြည်နယ်မူထရော့ကရိုင်တပ်မဟာ9နယ်မြေအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့တပ်မဟာ9လက်အောက်ခံတပ်ဖွဲ့တွေကြားပုံရဇက်တိုက်တိုက်ပွဲဖြစ်ပွားခဲ့ရမှာစစ်ကောင်စီဘက်ကတပ်သားနဲ့စစ်ကောင်စီလက်ပါစီ BGF တပ်ဖွဲ့ဝင်9ဦးသေဆုံးခဲ့တယ်လို့ကရိုင်ညူမူထရော့သတင်းစင်ကနေသိရပါတယ်စက်တင်ဘာလ19ရက်နေ့ညပိုင်းမှာဖြစ်တဲ့ဝဒူးနဲ့တာကော့ပလေးအကြားကတိုက်ပွဲမှာစစ်ကောင်စီလက်ပါစီ BGF တပ်ဖွဲ့ကအရာရှိ2ဦးပါဝင်4ဦးသေဆုံးသွားတယ်လို့မထောနဲ့ခွေးသေးရွာအကြားကတိုက်ခိုက်မှုမှာလဲစစ်ကောင်စီဘက်ကတအူးသေးဆုံးခဲ့တယ်ဆိုပါတယ်အလားတူစတေမလာ18ရက်နေ့မှာတော့ဝက်ကလေးတူဒေတာအပါဝင်ထူမော်ဒဲရွာအနီးမှာပါတိုက်ပွဲဖြစ်ပွားခဲ့တယ်လို့ကမာမောင်းမြို့အနီးကအုံတော်လေစိတ်စတဲ့နေရာတွေမှာလဲတပ်မဟာ9လက်အောက်ခံတပ်ဖွဲ့တွေကထပ်မံဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့အဲ့ဒီမှာ BGF တပ်ဖွဲ့ဝင်3ဦးသေဆုံးခဲ့တဲ့အပြင်ခေါပုတ်စခန်းကိုတိုက်ခိုက်ရမှာလဲစစ်ကောင်စီဘက်ကတအူးထပ်မံသေဆုံးခဲ့တယ်လို့မူထော်သတင်းစင်ရဲ့ထုတ်ပြန်ချက်အရသိရပါတယ်စတေမလာ18ရက်နေ့မှာလဲတပ်မဟာ9နယ်မြေအတွင်းတိုက်ပွဲ2ကြိမ်ထပ်မံဖြစ်ပွားခဲ့ပြီးတော့အဲ့ဒီတိုက်ပွဲအတွင်းမှာလဲစစ်ကောင်စီဘက်ကထိခိုက်သေဆုံးမှုတွေရှိသလိုအရေအတွက်ကိုတော့အတိမပြုတ်နိုင်သေးဘူးလို့မူထော်သတင်းစင်အရသိရပါတယ်။၃ရက်အတွင်းတိုက်ပွဲတွေမှာစစ်ကောင်စီဘက်က9ဦးသေဆုံးခဲ့တယ်ဆိုတာကိုတော့လောလောဆယ်မှာအတိပြုတ်လို့ရပြီးနောက်ထပ်သေဆုံးမှုတွေလည်းရှိနေသေးတယ်လို့သိရပါတယ်ခင်ဗျ။အခုတခါစကိုင်းတိုင်းကသတင်းကိုဆက်ချက်ပါတယ်စကိုင်းတိုင်းဒဇယ်မြို့နယ်ဂွေးုံရွာကိုမိရှို့ဖျက်ဆီးနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုဒဇယ် PDF နဲ့ပြည်သူ့လူမျိုးရေးအဖွဲ့ပူးပေါင်းတပ်တွေကစတေမာလ20ရက်နေ့ညနေပိုင်းမှာဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲဒီလိုတိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေရှိသလိုပြည်သူ့လူမျိုးရေးအဖွဲ့ဘက်ကလည်းရဲဘော်2ဦးမြင့်မြတ်စွာကြာဆုံးခဲ့တယ်လို့ဒဇယ် PDF ကပြောပါတယ်။ဖြစ်စဉ်ကတော့အင်အားတရာနီးပါးရှိတဲ့စစ်ကောင်စီတပ်ကတပ်သား15ဦးဟာရွာကနေအယောင်ပြထွက်ခွာသွားတဲ့အချိန်ရွာထဲမှာကင်းမုံဝင့်နေတဲ့နောက်ခြံစစ်ကြောင်းကိုဒဇယ် PDF တရင်6တရင်9တရင်10တရင်25 PLA နဲ့ပကဖပလဖအဖွဲ့တွေကနေဝင်ရောက်ပစ်ခတ်ရာကနေတနာဤနီးပါပြင်းထန်စွာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ပြည်သူ့လုံခြုံရေးအဖွဲ့ပလဖအဖွဲ့ဝင်တဦးကရန်ကုန်ခေတ္တကိုပြောပါတယ်အလားတူစတေမလာ20ရက်နေ့ညနေ3နာရီလောက်မှာမြင်းမူမြို့အတွင်းကစစ်ကောင်စီတပ်သား10ဦးလိုက်ပါလာတဲ့ကားကိုဝမ်ပြေရွာအနီးမှာမဟာမိတ်ညီနောင်တွေက၅လုံးတွဲမိုင်းနဲ့မိုင်းဆွဲတိုက်ခိုက်ရမှာစစ်ကောင်စီတပ်သား3ဦးပွဲချင်းပြီးသေသွားသလိုကျန်တဲ့တပ်သားတွေလည်းဒဏ်ရာရရှိသွားတယ်လို့တော်လှန်ရေးအင်အားစုမဟာမိတ်အဖွဲ့တွေစီကနေသိရပါတယ်ခင်ဗျဒီတစ်ခါအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဒီကနေ့စတေမာလာ21ရက်နေ့မနက်အစောပိုင်းကစပြီးခင်ဦးမြို့နယ်အတွင်းကိုစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်ကျေးရွာပေါင်း10ရွာနီးပါးကပြည်သူအယောက်1000ကျော်ဟာထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေစီကနေသိရပါဗျ။
တပိတ်ချင်းမြို့နယ်ဘက်ကနေစစ်ကောင်စီတပ်ဟာမော်တော်၅စီးနဲ့မလဲရွာမှာ၂စီးကတ်သလို၃စီးကဝကြေးစိတ်ကန်းနဲ့တင်မောင်းကားစိတ်ကန်းတွေမှာအသီးသီးကတ်ပြီးစစ်ကြောင်းထိုးလာသလိုခင်ဦးအနောက်ဘက်ရေဦးဘက်ကနေလဲဝင်လာတဲ့အပြင်ရွာသစ်ကျေးရွာကိုလည်းဝင်မှွေနေပြီးတော့ပြည်သူ၃ဦးအဖမ်းခံထားရတယ်လို့ဒေသတင်းရေးမြစ်ကရန်ကုန်ခေတ်တက်ကိုပြောပါတယ်အကြမ်းဖက်စစ်ကောင်စီတပ်ရဲ့တပိတ်ချင်းခြေဆိုင်အမှတ်၃တမ်းမြင့်လေ့ကျင့်ရေးအကြောင်းကတပ်ဖွဲ့ဝင်တွေဟာအာရီမြစ်ကိုမော်တော်တွေနဲ့ကူးပြီးဒီကနေ့မနက်အစောပိုင်းမှာစစ်ကြောင်းထိုးနေတာဖြစ်တယ်လို့လည်းဆိုပါတယ်အဲ့ဒီအတွက်ဂျေးရွာပေါင်း၁၀ရွာနီးပါးကပြည်သူအယောက်၁000ကျော်ဟာထွက်ပြေးတိမ်းရှောင်နေရပြီးတော့အဲ့ဒီတဲမှာသွေးနုသားနုကလေးမိခင်တွေကလေးသူငယ်တွေနဲ့တက်ကြီးဘိုးဘွားတွေပါပါတဲ့အတွက်ဒုက္ခရောက်နေကြတယ်လို့လည်းဒေသတည်ရင်းမြစ်တွေကဆက်ပြောထားပါတယ်ခင်ဗျာအခုတခါစကိုင်းတိုင်းတပည့်ရင်းမြို့မှာရှိတဲ့လက်ရကုန်းစာတင်เจ้าမှာစက်တင်ဘာလ16ရက်နေ့ကမြန်မာစစ်တပ်ရဲ့တိုက်ခိုက်မှုကြောင့်ကလေးငယ်17ဦးအပါအဝင်လူ13ဦးထပ်မနေသေးဆုံးခဲ့မှုအပေါ်ကုလသမဂ္ဂအတွင်းရေးမှူးချုပ်ကပြင်းပြင်းထန်ထန်ရှုံချလိုက်တယ်လို့ထုတ်ပြန်ပြောဆိုလိုက်ပါတယ်ကလေးသူငယ်တွေကိုအကာအကွယ်ပေးစာတင်ကြဖို့စာတင်เจ้าတွေဟာလုံခြုံမှုရှိရမှာဖြစ်တယ်လို့အဲ့ဒီနေရာတွေကိုမတိုက်ခိုက်ဖို့နဲ့เจ้าတွေနဲ့ဆေးရုံတွေကိုတိုက်ခိုက်တာဟာလုံခြုံရေးကောင်စီကပြင်းပြင်းထန်ထန်ရှုံချထားတဲ့လက်နက်ကင်ပဋိပက္ခတွေအတွင်းကလေးများပေါ်ဆိုးရွားတဲ့ချိုးဖောက်မှု6ခုတည်းကတစ်ခုလည်းဖြစ်တယ်လို့ထုတ်ပြန်ချက်မှာဆိုထားပါတယ်။ဒါ့အပြင်အပြည်ပြည်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဥပဒေအရတိုက်ပွဲဝင်တဲ့သူတွေဟာကလေးသူငယ်တွေနဲ့အယက်သားပစ္စည်းတွေအပါအဝင်အယက်သားတွေကိုပါဓာတ်ရိုက်တိုက်ခိုက်ခြင်းမပြုရဘူးလို့အတွင်းရေးမှူးချုပ်ရုံးကနေထုတ်ပြန်ထားပါတယ်။ကုလအဖွဲ့တွေအတွင်းရေးမှူးချုပ်အနေနဲ့ထိခိုက်သေးဆုံးခဲ့ရသူမိသားစုတွေနဲ့ထပ်တူလွန်စွာဝမ်းနည်းကြေကွဲကြောင်းမြန်မာနိုင်ငံမှာဆေးရဇဝတ်မှုတွေနဲ့ပြစ်မှုကျူးလွန်ခဲ့တဲ့သူတွေအားလုံးတာဝန်ခံမှုရှိစေဖို့စောင့်ရရမှာဖြစ်တယ်လို့လည်းသတိပေးပြောဆိုထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်တက်ကနေဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ